ဆက်ထိုင်နေတဲ့အနေထားလေးနဲ့စပါမယ်ကိုတက်တာသလိုထိုင်လို့ရတယ်ဘယ်ခြေထောက်လေးကအတွင်းထဲထည့်ညာခြေထောက်လေးပြင်မာထားမယ်ခါလေးဆက်ကြော်လေးမှတ်ထားရအောင်ပခုံးလေးရှော့လက်လေးဒူကောင်းလေးပေါ်မှာတက်တောင်းတက်တာလေးတင်မယ်ခြေသွင်းခြေထောက်လေး9ချိန်လေးစပြီးလုပ်ရအောင်လေကိုဖြည်းဖြည်းချင်းလေးရှူမယ်ဖြည်းဖြည်းချင်းလေးရှူထုတ်မယ်ရှူသွင်းမယ်ရှူထုတ်ရှူသွင်းမယ်ရှူထုတ်ရှူသွင်းမယ်ရှူထုတ်လေကိုရှူထုတ်တိုင်းခန္ဓာကိုယ်မှာရှိတဲ့တန်ရှင်းလေးတွေဖြည်းဖြည်းချင်းလေးလျှော့ထားရအောင်ရှူသွင်းမယ်ရှူထုတ်မျက်လုံးလေးတွေဖြည်းဖြည်းချင်းလေးပြန်ဖွင့်ရအောင်โอเคအခုကိုယ့်ရဲ့လက်ကလေးပတာရှက်မယ်ခါဆန့်ပြီးလေးကိုရှူမယ်ကိုယ့်ရဲ့လက်မောင်းကနရွက်အနောက်လေးထိရတဲ့လောက်လေးသွားရင်ဘတ်တွေကိုရှေ့မှာတွန်းထားလက်တောင်လေးဆန့်ထားမယ်သက်ရှူရှူထုတ်ရှူမယ်ရှူထုတ်ရှူမယ်ရှူထုတ်ရင်ညာဘက်လေးလှည့်မယ်ခါလေးတွေကိုညာဘက်ကိုဆွဲလှည့်ကိုရတဲ့လောက်လေးလှည့်မယ်နော်ပြီးရင်ကိုယ့်ရဲ့ညာဘက်လက်လေးကဘယ်ဘက်ဒူကောင်းလေးကိုကိုင်မယ်ဘယ်ဘက်လက်လေးကအနောက်မှာချမယ်ရှူထုတ်လှည့်မယ်ပြန်သွားမယ်လက်ပတာလေးရှက်လေးကိုရှူမယ်ထုတ်ရင်ဘယ်ဘက်လေးလှည့်ဘယ်ဘက်လက်လေးကညာဒူကောင်းလေးကိုင်ညာဘက်လက်လေးအနောက်မှာချ twist ရှူမယ်အရှိကိုပြန်လှည့်အောင်ခါလေးဆက်မယ်โอเคအခုထိုင်နေတဲ့အနေထားလေးကနေကိုယ့်ရဲ့ခါလေးမမတ်လေးထိုင်ညာဘက်လက်လေးဘေးမှာချလေးရှူလက်လေးမြောက်မယ်ထုတ်ရင်ညာဘက်လေးဆောင်းသွားမယ်တတောင်လေးဖြည်းဖြည်းချင်းလေးချမယ်ဘယ်ဘက်လက်လေးတစုံမြောက်ထားပြီးကိုယ့်ရဲ့မျက်နှာလေးတွေလက်ရဲ့အနောက်ကကိုကရင်ဘတ်တွေကိုတွန်းပြီးတော့မှလက်မောင်းလေးတွေကနေရွက်အနောက်ကိုပို့တယ်မျက်နှာလေးအရှိကိုထွက်လာအောင်ရင်ဘတ်တွေကိုတွန်းမယ်ဟုတ်တယ်သက်ရှူပြီးရှူထုတ်ဘယ်ဘက်တစ်ချက်အောင်လုံးစမ်းထုတ်ထားမယ်ရှူမယ်ရှူထုတ်ဖြည်းဖြည်းချင်းလေးဝိုင်းပြီးပြန်ထညာလက်လေးမြောက်ပြီးရှူမယ်ရှူထုတ်ပြီးဘယ်ဘက်လက်လေးဆောင်းချမယ်ညာဘက်ကတလျှောက်လုံးစမ်းထုတ်ထားရင်ဘတ်တွေကိုရှေ့ကိုတွန်းလက်မောင်းလေးနေရွက်အနောက်ပို့လေးရှူရှူထုတ်တိုင်းမှာစမ်းထုတ်ပြီးရှူမယ်ရှူထုတ်ရှူရဲလေးကိုထုတ်ရင်းနဲ့ပြန်လာမယ်ဖြည်းဖြည်းချင်းလေးပြန်လာရအောင်ပြီးရင်လက်ကပခုံးလေးပေါ်တင်ကိုယ့်ရဲ့ပခုံးလေးတွေဝါရအောင်ရှူသွင်းရှေ့မှာလက်တောင်လေးစုနိုင်ရင်စုမယ်ရှူထုတ်အနောက်ကိုပခုံးနှစ်ခုလက်ပြင်ကိုနှစ်ခုလေးညှစ်ပြီးချမယ်ရှူမယ်ရှူထုတ်ရှူမယ်ရှူထုတ်ခါလေးမမတ်လေးထိုင်ရအောင်ရှူမယ်ရှူထုတ်နောက်ကနေပြန်လာမယ်ရှူရဲရှူထုတ်ရှူမယ်ရှူထုတ်ရှူမယ်ရှူထုတ်โอเคပခုံးလေးရှုပ်ခြေထောက်ကလေးတွေခုကိုယ့်ရဲ့ဒူးလေးတွေတစ်ဖက်ကိုလှည့်ပြီးတော့မှဆန့်ပြီးထိုင်လိုက်မယ်ဒူးမဆန့်နိုင်တဲ့လူကဒူးလေးကွေးထားလို့ရတယ်ရတဲ့လူကတကောက်ကြောလေးအောက်ကိုဒူးကောင်းလေးကိုဆန့်ပြီးတော့မှဖြာလေးနဲ့ကပ်မယ်ခါလေးမှတ်ထားမယ်လက်လေးတွေပတ်တာလေးပြန်ရှက်မယ်လေးရှူပြီးတစုံပြန်ပြီးတော့မှဆက်ခါဆက်မယ်ရင်ဘတ်တွေဖွင့်ထားမယ်လက်မောင်းနဲ့ရွက်အနောက်ပို့မျက်နှာလေးရှေ့ကိုပဲကြည့်ပြီးသက်ရှူထားပြီးခြေချောင်းလေးတွေကော့ထားမယ်လေးကိုရှူမယ်ရှူထုတ်ရင်းနဲ့ရှေ့ကိုဖြည်းဖြည်းချင်းလေးသွားမယ်ကိုယ့်ရဲ့လက်ကလေးတွေပတ်တာရှက်ထားရင်းနဲ့ပဲကိုယ့်ရဲ့ခြေဘဝလေးထိသွားမယ်
ရသလောက်လေးမှာထိန်းထားမယ်တက်လေးရှူသွင်းပြီးမရတဲ့လူကဒူကွေးထားတဲ့နေရာလေးမှာပဲလက်ကလေးချိတ်ထားမယ်နော်ရတဲ့လူကဒူဆက်ရှူမယ်ရှူထုတ်ရှူမယ်ရှူထုတ်5 4 3 2 1 okay relax လျှော့ရအောင်လက်လေးတွေအနောက်ကိုပြန်ဆုပ်မယ်ညာဘက်ဒူးလေးထောင်မယ်ညာဘက်လက်လေးနဲ့ဘယ်ဘက်လက်လေးနဲ့ပတ်တာရှက်ခြေပွားလေးအောက်မှာထားမယ်ခါလေးဆက်မယ်လေးကိုရှူပြီးမြောက်မယ်နိုင်တဲ့လောက်လေးမြောက်ရှင်ဘက်နားလေးကိုရတဲ့လောက်လေးဆွဲကတ်ထားမယ်ဒူးကိုအရင်ဆုံးဆက်နိုင်တဲ့လောက်ဆက်ပြီးရင်ဆက်နိုင်တဲ့လူကမျက်နှာနားလေးဆွဲကတ်ကိုရတဲ့လောက်လေးပဲဒူးဆက်ဆွဲကတ်ထားဟုတ်တယ်1 2 3 4 5ကိုရဲ့ညာဘက်ခြေပွားလေးဘယ်ဘက်ဒူးရဲ့အပြင်ကိုကြော်ပြီးချမယ်ခါလေးမှတ်ထားမယ်ညာလက်လေးအနောက်မှာထောက်လေးကိုရှူရင်းနဲ့ဘယ်လက်လေးမြှောက်မယ်ရှူထုတ်ပြီးတော့မှကိုရဲ့ညာဘက်ဒူးကိုကြော်ပြီးတော့မှတထောင်လေးနဲ့တွက်ထားမယ်ရတဲ့လူခြေချင်းဝတ်လေးကိုကိုင်မယ်မရရင်လည်းလက်ကလေးဒီတိုင်းလေးပဲထားခါဆက်မယ်ညာဘက်ပခုံးဘက်ကိုလှည့်မယ်လေးကိုရှူထုတ်5များများလေးဆွဲလဲထားပြီး4တက်လေးရှူထားမယ်3 2 1 relax ရှော့မယ်ရှေ့ကိုပြန်လာဘယ်ဒူးလေးကိုယ်ဘယ်ဘက်ခြေပွားလေးအောက်မှာလက်လေးနှစ်ခုပတ်တာရှက်မယ်ခါလေးကိုပြန်မှတ်မယ်ရှူသွင်းနဲ့ဆက်မယ်ဒူးလေးရအောင်ဆန့်ကြည့်မယ်ရတဲ့လူကထပ်သွားကြည့်ပါရင်ဘက်နာလေးဆွဲကပ်တက်ရှူထားပြီး1 2 3 4 5ရှူထုတ်တဲ့လေးနဲ့ဒီကိုရဲ့ဘယ်ဘက်ခြေထောက်လေးညာဘက်ဒူခေါင်းရဲ့ပြင်ဘက်လေးချဘယ်ဘက်လက်လေးအနောက်မှာထောက်မယ်လေးကိုရှူရယ်ညာဘက်လက်လေးဆက်ထုတ်ရင်ညာဘက်တောင်လေးကဘယ်ဘက်ဒူကိုတွက်မယ်ရလို့ရှင်ကိုရဲ့ခြေချင်းဝတ်လေးကိုသွားကြိုက်မယ်မရရင်ဒီတိုင်းလေးပဲထားဘယ်ဘက်ပခုံးလေးပဲဆွဲလှည့်ထားမယ်သက်ရှူမယ်ညာဒူဆက်ညာခြေချင်းဝတ်လေးကောထား1 2 3 4 5 okay sure ဒီကနေခြေထောက်လေးဘက်ထောက်တဲ့စီသွားမယ်အဲ့တော့ကိုယ့်ရဲ့ဒူးအကျယ်တင်မကျယ်တိုင်းဒူးကတင်မအောက်တစ်ဖြောက်လက်ဖဝါပခုံးအောက်တစ်ဖြောက်နဲ့လက်နှစ်ခုအကျယ်ကိုယ့်ရဲ့ပခုံးနှစ်ခုကျယ်တိုင်းလေးထားမယ်လက်ငါးချောင်းလေးချဲထားမယ်โอเคရှုမယ်ညာခြေထောက်လေးအနောက်ကိုဆန့်လိုက်မယ်ရှူထုတ်ပြီးတော့မှညာဘက်ခြေထောက်လေးကညာဘက်ဘေးမှာချမယ်လေးကိုရှူမယ်အနောက်မှာရှိတဲ့ဘယ်ဘက်ခြေထောက်လေးခြေကုံထောက်ခါလေးမှတ်ရအောင်ညာဘက်လက်လေးကညာဘက်ပေါင်လေးပေါ်တင်လေးကိုရှူထုတ်ပြီးတော့ညာဘက်လေးစောင်းချဖြည်းဖြည်းချင်းလေးစောင်းမယ်5 4 3 2 1 okay ခါလေးပြန်တက်မယ်ရှေ့မှာလက်ကလေးတွေဖြည်းဖြည်းချင်းလေးချပြီးတော့ရင်ကိုရားသလောက်ရှေ့ထိဆက်သွားမယ်ပြီးရင်လက်တောင်လေးချမယ်တောင်လေးချမယ်ဟုတ်တယ်ညာခြေထောက်လေးကဆန့်ထားမယ်လက်ဖွားလေးချပြီးရင်ညာဘက်ကခြေထောက်ကိုဆက်ညာဘက်ခြေဖနှောင်လေးကော့ဖြည်းဖြည်းချင်းလေးအနောက်ကိုထိုင်ချရားသလောက်လေးအနောက်ထိထိုင်မယ်လက်တွေကအရှိမထားခင်တောင်ထောက်ထိုင်နဲ့ပခုံးလေးတွေအောက်ကိုဖြာနဲ့ကတဲ့ထိဖိချမယ်ရှူရင်ပြန်လာမယ်โอเคရှူထုတ်ရင်အနောက်ကိုထိုင်ချမယ်ညာဘက်ခြေထောက်လေးကဆက်ဘဲဒူးလေး
ထောက်ထားတဲ့ဘဲခြေပနောင်လေးထောက်ဘဲဘက်ခြေပနောင်လေးပေါ်မှာတင်မလေးရရင်ထိုင်ချပြီဒီနေရာလေးမှာခဏလေးဟိုးထားကြဆိုရှုမယ်1 2ညာဘက်ကတစ်ခေါက်ကြောလေးဆန့်ထားပြီ3 4 5ပြန်လာမယ်တရောင်လေးပြန်ထောက်မယ်โอเคအနောက်ကညာဘက်ဒူလေးပြန်ထောက်ပြီးရင်ဒူးထောက်တဲ့အနေထားလေးကနေလက်ကလေးပါဒီဘက်တော့စီပြန်လာရအောင်ပြီးရင်ဘဲဘက်တစ်ချမ်းလေးသွားမယ်โอเคဘဲဘက်တစ်ချမ်းလေးကိုရှူရင်ဘဲဘက်ဒူးအနောက်ကိုဆန့်မယ်ရှူထုတ်ရင်ဘဲဘက်ခြေထောက်လေးပြီးမှချမယ်ခါလေးမရအောင်လက်လေးတွေအပေါ်မြောက်မယ်ရှူသွင်းနေညာလက်လေးမြောက်ရှူထုတ်ပြီးဘဲဘက်လေးစောင်းချမယ်1 2 3 4 5ရှူထုတ်โอเคလက်ကလေးတွေအခုဖြာလေးပေါ်မှာအရင်ချမယ်ပြီးရင်ကိုယ့်ရဲ့လက်တွေကအရှိကိုနည်းနည်းလေးလျှောပြီးမှတရောင်လေးကိုချတရောင်လေးချပြီးသွားရင်အနောက်ကရှိတဲ့ညာဘက်ခြေကုံလေးထောက်ထားမယ်လေးကိုရှူထုတ်တဲ့ချိန်တင်မလေးအနောက်ကိုထိုင်ချမယ်ပခုံးလေးတွေဂျိုင်းလေးတွေအောက်ထိကတ်သွားအောင်ရသလောက်လေးရင်ဘက်လေးတွေဖြာနဲ့ကတ်ကြည့်မယ်ပြန်လာမယ်အရှိကိုလေးကိုရှူမယ်โอเคရှူထုတ်မယ်ထိုင်ချထားပြီးဟိုးထားရအောင်အဲ့နားလေးမှာအသက်လေး5ချိန်ရှူထားမယ်5 4 3 2 1 okay ပြန်လာတရောင်လေးအရင်ထောက်ပြီးလေးဘက်ထောက်တဲ့စီပြန်သွားမယ်ဒူးလေးပြန်သိမ့်မယ်โอเคအခုလေးဘက်ထောက်တဲ့အနေထားလေးကနေဖြည်းဖြည်းချင်းလေးအရှိကိုရင်ဘတ်လေးတွေကုန်းပြီးချကြည့်မယ်အဲ့တော့ဒူးကိုချထားမယ်အဲ့တော့ဒီနေရာလေးမှာကိုကပခုံးကိုအရှိကိုသွားမယ်ရှူတယ်ထုတ်တဲ့ချိန်လေးအရှိကိုဖြည်းဖြည်းချင်းလေးဆင်းโอเคပြီးတော့မှဒူးလေးဆက်ခြေပမိုးလေးတွေစုလက်တွေကိုဆန်းထုတ်မယ်ရှူရင်းနဲ့ဟုတ်တယ်ဖြည်းဖြည်းချင်းလေးလာမယ်ပြန်သွားရအောင်ဒူးလေးပြန်ထောက်မယ်ဒီတစ်ခေါက်5 breath လေးဟိုထားမယ်ရှေ့ကိုခဏလေးဖြည်းဖြည်းချင်းလေးဘိုက်ကိုညှစ်ပြီးကျွမယ်မေးသီးလေးချ1 2 3 4 5ဒီကနေရင်ဘတ်ကိုမမယ်တရောင်လေးတစုံဆက်မယ်ပခုံးနဲ့နေရွယ်နဲ့ဝေးရာကိုပို့ရင်ဘတ်တွေကိုဖွင့်ထားပြီးတင်မလေးဆွဲညှစ်ထားမယ်သက်ရှူမယ်5 4 3 2 1 okay ပြန်လာမယ်ခါလေးပြန်သိမ့်တင်မလေးအနောက်ကိုပြန်တွန်းမယ်ဒီကနေဖြည်းဖြည်းချင်းလေးနောက်ကဒူကောင်းကနေပြန်ကြွားရအောင် downward facing dog လေးသွားမယ် okay ပြန်သွားမယ်နော်ဒူးဆက်မယ်တင်မလေးမြောက်မယ်ခြေပွားလေးတွေဖြည်းဖြည်းချင်းလေးဖိချကောင်းငုတ်လက်တရောင်လေးတွေကဆန့်ထားပြီးဒူကောင်းလေးရရင်ဆန့်ထားပြီးခြေပွားလေးရရင်ဖိချထားမယ်โอเคဒီကနေရှူရင်းနဲ့ခြေထောက်ကလေးညာဘက်တစ်ဖက်လေးအပေါ်မြောက်နိုင်တဲ့လောက်လေးမြောက်မယ်ရှူထုတ်ရင်ညာဘက်ဒူးနဲ့ညာဘက်တရောင်လေးနဲ့ထိ1ရှူရင်မြောက်မယ်ရှူထုတ်2ရှူရင်မြောက်မယ်ရှူထုတ်3ရှူရင်မြောက်မယ်ရှူထုတ်4ရှူရင်မြောက်မယ်ရှူထုတ်5ထိန်းထားပေးအောင်5 4 3 2
when နောက်ကိုပြန်လာမယ်ခဏလေးတောင်းတော့လေးမှာတက်လေးရှုပြီးပြာနဲ့ဘဲဘက်တစ်ချင်းလေးသွားရအောင်တင်မလေးကိုတက်တက်လေးပဲခြေထောက်လေးနိုင်တဲ့လောက်လေးမြောက်လေးကိုရှုထုတ်ဒူးလေးနဲ့တထောင်လေးနဲ့သွားထိမယ် when ရှုမယ်ရှုထုတ်မယ် two ရှုမယ်ရှုထုတ်မယ် three ရှုမယ်ရှုထုတ်မယ် four ရှုမယ်ရှုထုတ် five ထိန်းထားမယ် five 4 3 2 1 now ပြန်လာမယ် downward facing dog တက်လေးပုံမှန်လေးရှုပြီးရင်ဒူလေးပြန်ချမယ်ချိုင်းပိုစီနဲ့ခဏလေးနားမယ်တင်မလေးခြေပနောင်ပေါ်မှာထိုင်ချပခုံးလေးရှော့လက်ဒီစမ်းထုံးနှစ်ဖူးလေးချမယ် relax ဒီကေဒီကနေဖြည်းဖြည်းချင်းလေးပြန်ထိုင်မယ်အဲ့တော့အခုလေ့ကျင့်ခဲ့တဲ့အချိန်လေးအတွင်းမှာကိုယ့်ရဲ့ခန္ဓာကိုယ်လေးနည်းနည်းလေးလှုပ်ရှားပြီးသွားတဲ့အချိန်အသက်ရှူတာလေးနဲ့နောက်ဆုံးအဆုံးသတ်ပါမယ်မျက်လုံး